ညီမနဲ့မေကကြောင့်ရဲမင်းနော်ဖို့ပါညီမလက်ရှိတောင်ယူရပါဒီ SOS တက်ခွဲတောင်းရဲ့တက်ခွဲရာကံကိုခွဲရာကံကိုနဲ့တောင်းယူရဲဒီဒီတက်ခွဲမှရှိရပါတော့ဒီရုံပိုင်းဆိုင်ရာဖြစ်ဒီတက်ခွဲကလူဦးရေရဲ့အတွက်အဲဒီလက်နက်အင်အားပေါ့လူအင်အားဒီလိုရှင်ဒီစားနဲ့ရိတ်ခါအစားပေါ့နော်ဒီတက်ခွဲမှရှိတဲ့တိုင်းနာရေးစသားရေးပေါ့နော်အဲ့လိုနေရာမှာတောင်းယူတော့လောက်ဆောင်ပေးနေတယ်နောက်နောက်တစ်ခွဲရောက်ဒီတက်ဖွဲ့ရေးပေါ့နော်တင်တန်းရေးပါလုပ်တဲ့အခါပေါ့အဲ့လိုမျိုးတွေခါကြောက်လို့ရှိရင်တန်တန်းနီးပြအနေနဲ့ပါဝင်ပြီးတော့တန်တန်းပြပေးတဲ့တောင်းအောင်အဲ့တလုံးမှာတော့အဲ့တောင်းဝင်နေပြီးရှောက်ယူဆောင်နေပါတယ်အနာသိမ်းပြီးတော့ဒီဆန္ဒရပါပြဒီတော်ရဲဆောက်လာတဲ့အချိန်ပေါ့တော်ရဲဆောက်လာတဲ့အချိန်ကျတော့ဒီလက်နက်စားကင်မဲ့ဆိုတဲ့အချိန်ကကျတော့ဒါပြောမဆိုရင်ဒီအကြီးမောင်းဆင်ကုန်မှုလို့ပြောမှာဘဝရဲ့ဒီကိုယ့်ရဲ့ဘဝရဲ့အကြီးမောင်းဆင်ကုန်မှုလို့ပြောလို့ရသူဒီနှစ်နှစ်အတွင်းမှာဒါပထမဆုံးအကြီးမောင်းဆင်ကုန်မှုလက်နက်စားကင်မှုဆိုတာယောက်ျားလေးနဲ့တန်းတူပေါ့နော်အဲ့လိုမျိုးဟာလေးနောက်တစ်ခါကျတော့ဘယ်လိုလဲဆိုတော့ဒီတင်တန်းလောက်ရတဲ့အပိုင်းပေါ့ဆက်စားချင်းဒီတော်ရဲစားလို့တဲ့အချိန်မှာလက်နက်စားကင်မှုတော့တင်တန်းကြတော့ဒီယောက်ျားလေးတွေအများကြီး main ကြီးကျတော့ဒါအ ਨੇ စုပဲရှိတဲ့အချိန်တွေပေါ့အဲ့လိုအ ਨੇ စုပဲရှိတဲ့အချိန်ကျတော့တင်တန်းကိုညီမတို့ကျတော့ဒါပထမဆုံးတင်တန်းပေါ့နော်ပထမဆုံးတင်တန်းကျတော့ဒီပြောမဆိုရင်နေစရာတော်တော်လေးခက်ခဲဒါနေစရာနေရထိုင်ဖို့ကျတော့ဒီမိုးရင်းပဲလေဖြစ်တော့မိုးရရွာနဲ့မိုးရင်းမတော့မဟုတ်သေးတယ်မိုးရွာတော့ပေါ့နော်အဲတဲတွေကမလုံတာတို့အဲ့လိုမျိုးပြီးတော့တဲကကြတော့ဒီ main clay တော့ဆိုပြီးတော့အဲ့လိုအသီးတန်ကြီးသူတို့ကစောက်ပြီးတာလည်းမရှိဘူးလေမရှိတော့ဒီလိုမျိုးပဲဟိုကိုဒီတဲလေးတွေပေါ့နော်ဒီနေလို့ရအောင်ဆိုတဲ့တဲလေးအဲ့လိုမျိုးလေးနေရတာပေါ့နော်တိတ်တော့ဟိုပြောမှဆိုရင်ဒါအရင်ကြီးလုံကြုံတဲ့နေရာမဟုတ်ပေါ့နော်ဒါပထမဆုံးနေရာရဲ့နေရာပြောပါအဲ့လိုမျိုးနေရတယ်ဒါစစချင်းရောက်ချင်းနောက်ဒီတင်တန်းလောက်ရဆိုတော့အဲ့လိုပဲဒီယောက်ျားလေးနဲ့တန်းတူပေါ့နော်ဒီလုံနိုင်ပါမလားပေါ့နော်အစားတော့ဟိုတွေးကြတာပေါ့ဒီလူတွေကလိုပဲဖြစ်အမင်းလေးရတာလုံနိုင်ပါမလားပေါ့ဒီလိုမျိုးလောဟကန်ရတဲ့အရာတွေကြမ်းကြမ်းတန်းနေလောဟကိုလှုပ်ဖို့ကန်ဖို့ကြတော့အဆင်ပြေနိုင်ပါမလားလုံနိုင်လို့လားပေါ့နော်ဒီလူကြီးတွေဆိုလဲတွေးတာပဲအဲ့လိုမျိုးပေါ့ဒါအဟာလေးပေါ့ကိုလဲပေါ့နော်စစချင်းတော့သူတို့ရဲ့ဒီအတွေးတွေနဲ့လိုက်ပြီးတော့ငါလုံနိုင်ပါမလားဆိုပြီးတော့တွေးမိတယ်ဒါပေမဲ့ဒါငါတော့ဘယ်လိုဖြစ်ရောက်လာခဲ့ပြီးွားရင်တော့ရောင်းအောင်တော့လုံမယ်ရောင်းအောင်လုံပြီးတော့ဟိုကိုရွယ်ချက်ပေါ့နော်ဖြစ်မြောက်လုံမယ်ဆိုပြီးတော့ဒီအဲ့ရွယ်ချက်လေးပေါ့ဒါသင်တန်းကာလမှာအဲ့လောက်ခဲ့တယ်ဒီစိန်ခေါ်မှုလေးတော့ရှိခဲ့အဲ့ပြီးတော့အဲ့လိုမျိုးအခက်ခဲလေးရောဒီကြုံခဲ့တယ်ပေါ့နော်ဒီနောက်ပိုင်းမှာတောင်ယူရတဲ့ဆိုတော့ဒီအပိုင်းမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့ဟိုအခက်ခဲလေးကသူ့အတူနဲ့တော့နည်းနည်းရှိခဲ့ဟိုဒီယာရုပါညာယူရဲဆိုလည်းအဲ့လိုပဲပေါ့နော်တချို့ကြောင့်ခါလေးကြောက်ရှင်ဟိုမတည့်တဲ့သူတွေကအဆင်ပြေရလားပေါ့နော်အဲ့လိုမျိုးပြောတော့ပေါ့ဟို main ကလေးဖြစ်တဲ့တကြောင်လို့ဒီယောက်ျားလေးနဲ့တန်းတူဟိုဒီတိုက်ပွဲပါညီမတို့ဆိုရင်တော့ဆိုမျိုးပြလုပ်တယ်ပေါ့နော်အဲ့မျိုးပြဆိုလည်းအဲ့လိုပဲmain ကလေးကအမျိုးပြမှာဝင်လောက်တာဒီပေါ့ဒီလက်နှက်ကင်ပြီးတော့လှုပ်ဖို့တင့်တော်လာပေါ့နော်အစင်ရောပြပါမလားအဲ့လိုမျိုးလေးပေါ့နော်အဲ့လိုအခက်ခဲလေးတော့အများကြီးကြုံခဲ့အတိအကတော့ဒီဟိုကိုထက်ဟိုသူများကင်ပြီးတော့နော်ဖြစ်နိုင်ပါမလားဖြစ်နိုင်ပါမလားဆိုတဲ့ဟာတွေအဲ့လိုမျိုးဖြစ်အောင်ကိုလှုပ်ပြခဲ့တာပေါ့နော်အဲ့လိုမျိုးစိန်ခေါ်မှုလေးပြီးတော့ဒီအခက်ခဲကတော့ဒီ main ကလေးဖြစ်တော့ကြောင့်နေယောက်ျားလေးလောက်တော့ဒီလွယ်ကူကူဟိုတောင်ကြပြားကြနေဖို့အစင်မပြေတာလေးတွေပါအဲ့လိုလောက်လေးအခက်ခဲလေးတော့လည်းနည်းနည်းရှိခဲ့တခုဆိုလို့ရှင်ပေါ့နော်အဲ့ဘာဖြစ်လဲဆိုလို့ရှင်ညောအခုဒီတက်ဖွဲ့အနေနဲ့ဆိုလို့ရှင်တရားအခုဒီပေါ့နော်အခု PD လောက် PD လောက်တယ်ပေါ့နော် PD လောက်တယ်အဲ့ဟာပြောဆိုင်ရအရင်မြင်တယ်အဲ့ PD ကမလုံနိုင်ဘူးတရားမလုံနိုင်တော့ဆိုလို့ရှင်အဲ့ဘေးရိုက်တော့တရားကအဲ့လိုမျိုးအားပေးတာတင်မှာအားပေးငါတို့ကပါရလဲတည်ရမလားငါတို့က SOS တွေ SOS တွေဆိုတော့ဘာဖြစ်လဲတည်ရမလား SOS တွေဆိုတော့လုံနိုင်ရမယ်လုံဆိုတော့အဲ့လိုမျိုးပေါ့တည်ရမလားအတရားတရားအာရီရမောတယ်နဲ့အဲ့လိုမျိုးလုံခဲရခိုင်တန်လေးပေါ့နော်ဒီအဲ့ဒါလေးတော့ဒါပြောကြပါပဲအဲ့ဒီဆရာနဲ့ဆိုလို့ရှိရင်လေဟိုဘယ်လိုလဲဆရာပေါ့နော်ဆရာသူကဟိုအဖွဲ့အစည်းတွေမှာဆိုသူကအရင်သူကစမတ်ကြစေချင်တာအဲ့လိုမျိုးပေါ့နော်ဒီ SOS တင်တန်းမိုင်းမှာတော့ဆရာစမတ်ကြစေချင်တော့သူအဲ့လိုမျိုးပေါ့နော်သူတင်တန်းလောက်ခိုင်းလေလောက်ခိုင်းရတဲ့အချိန်မှာဟိုတယောက်တယောက်ဟိုဒီပေါ့နော်တယောက်တယောက် hand to hand fight နေအချိန်ပေါ့အဲ့မှာတယောက်တယောက်ကြီးကြရောကြီးကြရောအဲ့လိုမျိုးပေါ့ဟိုဘယ်လိုဖြစ်လဲဆိုလို့ရှိရင်သူတွေ့ရတယ်တွေ့ရတော့သူစိတ်ဆိုးပြီးတော့ဟုတ်ပါတော့ဒီနောက်စီအာနေမှာဂျူနီယာရှိရပါတော့အဲ့ရှိမှာစီနီယာဖြစ်ရတာနဲ့အဲ့လိုမျိုးလောက်ရလာပါတော့ဆိုတော့အပြစ်ပေးရအဲ့တုန်းကအဲ့လိုမှတ်မှတ်ရအပြစ်ပေးရခံရတယ်အဲ့တော့ဆိုလို့ချင်းဒီအဲ့ရှွန်နေပေါ့မိုးရရွာရှွန်နေလူသူလူနေထဲမှာအဲ့လိုမျိုးဒီပလက်တွေလှမ်းပြီးတော့အဲ့လိုမျိုးဒီဘယ်ရိုက်တာပေါ့နော်အဲ့လိုဘယ်ရိုက်အဲ့ပြီးလို့ရှိရင်ဒီသူကဘလာဖရန်လို့ပြောအဲ့လိုမျိုးဟာရိုက်ပြန်တိုက်တွေထိုးပြောကြအဲ့လိုပြောလို့ရှိရင်တောင်တက်ပုံစံမျိုးတွေအဲ့လိုဒီရှွန့်နေသွားတဲ့ဒီ6တောက်မှာထူပိမ့်ပြီးတော့ဒီမှာဘလုံးက6တောက်မလုံးနိုင်တဲ့အခြေအနေပေါ့နော်အဲ့လောက်ထိကိုအဲ့လိုအပြစ်ပေးခံလိုက်ရတာတော့မှတ်မှတ်ရဒီတန်းလုံးနေတဲ့တယောက်ရောက်ရှိကြလို့လေအဲ့လိုဟာအဲ့လိုဟာသားလေးပေါ့အဲ့လေးတော့ရှိခဲ့
ဒီ SOS အဖွဲ့တွေဒီတင်နှံပြီးတော့ဒါပထမဆုံးလိုရတဲ့ mission ကိုလည်းပြောရမယ်ဒီမျိုးရောင်းသွားပြီးတော့ဒီပြန်လောင်းအောင်ဆက်စင်အနေနဲ့ပေါ့နော်သွားပြီးလှုပ်ဆောင်ရတယ်ဒီမှာညီမတို့ဒီပထမဆုံးလှုပ်ဆောင်ခဲ့ရတာကြောင့်ဒီခြုံငုံတိုက်တာကိုပြောမယ်ဆိုရင်ဒီစားကစားယင်တောင်းပေါ့နော်အေးသူတို့လာတဲ့ယင်တောင်းကြားဖြတ်တိုက်ခိုက်တာပေါ့နော်အဲ့ဟာမျိုးပထမဆုံးတော့အတွေ့အကြုံတွေလောက်ခဲ့ဘူးလေပထမဆုံးအတွေ့အကြုံကတော့နည်းနည်းအစားတော့ဒါစိတ်လှုပ်ရှားတယ်အစားတော့စိတ်လှုပ်ရှားတယ်နောက်ပိုင်းကျတော့တကယ်လောရတဲ့အချိန်မှာကျတော့ဒီတိတ်တော့ဘာမှတွေးချိန်တော့မရလာဘူးအဲ့လိုပေါ့တွေးချိန်မရလာဘူးကိုလှုပ်ရှားရှိတာကိုလှုပ်လိုက်တယ်ပြီးတော့ပြန်ဆုပ်တယ်ကိုကကိုနေရာကိုပြန်လာတယ်ပြီးလို့ရှိရင်ကိုကကိုနေကြတယ်အဲ့လိုပေါ့အဲ့လိုလေးနေကြတယ်နောက် mission တစ်ခုလုပ်မယ်ဆိုလို့ရှိရင်လည်းတိတ်ချာကြည့်တယ်ပေါ့နော်ဒီနေရာလှုပ်လို့အဆင်ပြေလားပြီးလို့ရှိရင်အဲ့နေရာမှာဘယ်နှယောက်ရှိလဲဘယ်လိုအခြေအနေရှိလဲပေါ့နော်အဲ့ဟာကိုတိတ်ချာလေးအဲ့လို scout လောက်တာပေါ့အဲ့လိုမျိုးပြန်ပြီးတော့ plan ဆွဲပေါ့ပြန် plan ဆိုရင်တော့ plan season အဆင်ပြေပြီဆိုတော့မှအဲ့လို mission သွားသွားလောက်တော့မနော်အဲ့လိုမျိုးအဓိကတော့ညောဒီအဖွဲ့ကျတော့အဲ့ဒီတင်းဝော့လုံးဆောင်ရဲ့အတွေ့အကြုံလေးပေါ့နော်အဲ့ဟာလေးမှာတော့ဒီတော်တော်လေးကောင်းတယ်ပေါ့နော်ဒီဘယ်လိုမျိုးဘသူကဘာတောင်းဝင်ယူပေါ့နော်ဘသူကအခု scout လုပ်မှာလားဘသူကအဲ့ scout ဝင်မှာဘေးနေရာကိုတောင်းဝင်ယူဘသူကဘေးနေရာကိုတောင်းဝင်ယူပေါ့နော်အဲ့လိုမျိုးတောင်းဝင်ယူယူပြီးလို့ရှင်ကိုကအဲ့မှာလုံးဆောင်ရတဲ့အသေးသေးတောင်းဝင်လေးတွေကိုလိုက်လုပ်ပြီးလို့ရှင်ကိုစူလာဆောင်းလာအဲ့လိုမျိုးဟာလေးတွေပြန်ပြီးတော့ meeting နဲ့ပြန်ထိုင်ပေါ့နော်ပြန်ထိုင်ပြီးတော့အသေးချာ plan ဆွဲအဲ့ကြ plan ဆွဲပြီးတော့မှညီတို့ဒီလုံးဆောင်တယ်ပေါ့နော်အဲ့ဆိုတော့ဒီညီတို့ဒီအားလုံးဒီပြန်လောင်းအောင်အဲ့တုန်းကအစ်စင်ရေဆိုလို့ရှိရင်လေဟိုပြောရဆိုရင်အတော်အသင်တော်တော်လေးထိရောက်ခဲ့တယ်လို့ပြောရမှာပေါ့နော်ညီတို့ဒီတော့ဖွဲ့အတွင်းစီလုံးမှုနဲ့ဒီချောကွန်မန်တိစောက်ထားမှုကြောင့်ဟိုညီတို့အဓိကတော့ညီတို့ဟိုအခြေခံတော့အဓိကတိစောက်တယ်အခြေခံစစ်တင်တာပေါ့နော်အခြေခံစစ်တင်တာညီတို့ဒီ SOS ဒီတပ်ဖွဲ့ဝင်အကုန်လုံးပဲဖြစ်ဖြစ်စေပေါ့နော်တခြားဒီတပ်ဖွဲ့ဘေးဖွဲ့စီမဆိုပဲပေါ့နော်ဒီအခြေခံတော့သူတို့ပြီးဆုံးအောင်တက်မြောက်ပြီးမှတော့ဒီဖွဲ့စီတွေကိုတော့ရဲဘော်အနေနဲ့တတ်မှတ်တယ်ပေါ့နော်ညီတို့ကြောင့်ဒီတင်တန်းဆရာလည်းဖြစ်တော့အဲ့အခြေခံတင်တန်းမှာပဲအဓိကတော့သူတို့အသေးချာဒီရဲဘော်တယောက်မှရှင်းသိမ်းရှိထိုက်တဲ့အခြေချင်းသူရှင်းသိမ်းရှိထိုက်တဲ့အချက်အလက်ပေါ့နော်ပြီးလို့ရှင်ရဲတော်တရားဥချင်းမှာပြုမှုရမယ်အပြုမှုလို့ဆောင်ကြအဲ့ဒါတွေဒါအခြေခံတင်နှမ်းမာတွေကဒါအဓိကထားအသေးချာတင်ပြီးအဲ့ထက်မှအဲ့လိုမျိုးကဒီတက်ဖွဲ့အတွင်းကဒီစီလုံးမှုဒါတက်ဖွဲ့မစီလုံးလို့ရှင်ဒီတက်ဖွဲ့ရေချေတည်တံ့မှုအဆင်မပြေနိုင်အဲ့တက်ဖွဲ့အတွင်းစီလုံးမှုဒါအသေးချာအဲ့ဒါကိုတင်ပြီးတယ်နောက်တစ်ခါကျတော့ဒီချင်းအကူမန်ပေါ့ဒီအစ်စစ်စစ်ဟိုဘယ်လိုမျိုးလှုပ်ဆောင်ရတယ်ဒါစစ်သားဒီရဲဘော်ဖြစ်လာပြီဆိုလို့ရှင်ဒါဘယ်လိုမျိုးလှုပ်ဆောင်ရမလဲဆိုတာပေါ့နော်အဲ့လိုမျိုးအခန်းကဏ္ဍတွေကဒါတခြားလေးတော့တင်ပေးတယ်ပေါ့နော်ဟုတ်ဒီခြေကန်တင်နှမ်းမှာကြတော့ဟိုတင်နှမ်းပြတဲ့အချိန်မှာကြတော့ဒီစီလုံးမှုပေါ့နော်ဒီစီလုံးမှုကြတော့ဒီဘယ်လိုမျိုးဟိုလောက်ဆောင်လဲဆိုလို့ရှင်ဒါခြေကန်တင်နှမ်းမှာကြတော့တယောက်တယောက်ပေါ့နော်ဒီခက်ခဲတယ်ပေါ့နော်အဲ့လိုမျိုးတယောက်တယောက်ပြောမှဆိုရင်ဒီတင်နှမ်းသားတွေကိုပေးနေနေခက်ခဲခိုင်းလိုက်တယ်ဒီပုံမှန်ပေါ့နော်ကိုဒီလိုမျိုးဟိုလုံးလာကန်ကန်လာခဲ့ရတဲ့အခြေအနေထောက်ပို့ပြီးတော့နေနေအဲ့လိုအခက်ခဲပေးကြုံလိုက်တယ်ပေါ့နော်ဒီကတော့ဒီတရားနဲ့တရားကအဲ့လိုမျိုးအခက်ခဲကြုံတဲ့အချိန်ပေါ့ဒီလိုမျိုးအရေးကြုံတဲ့အချိန်ဒီမှာဆိုရင်တရားတရားပို့ပြီးတော့စီးလုံးတယ်ပေါ့နော်အဲ့လိုမျိုးနဲ့ဟာတင်နှမ်းမှာတော့တိဆောက်တယ်ပေါ့နော်နောက်ဒီတက်ဖွဲ့တွေမှာဆိုလို့ရှိရင်လေဒီညောတို့ဒီအဖွဲ့စီကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်တရားတရားဒီ respect ပေါ့နော်တရားတရားလေးစားမှုအတရားတရားလေးစားမှုဦးစားပေးတယ်တရားတရားလေးစားမှုတရားတရားလေးစားမှုရှိရမယ်ပေါ့နော်အဲ့လိုမျိုးပုံစံလေးတွေအဲ့လိုမျိုးလေးပေါ့နော်အတရားတရားဒီလေးစားမှုနဲ့လေးစားမှုနဲ့ပဲအပြန်အလှန်သွားတယ်ပေါ့နော်အပြန်အလှန်လေးစားမှုဘာလည်းပဲလှုပ်လှုပ်ပေါ့ဒီခုနပြောလို့ဒီ channel comment ပုံစံနဲ့ဖြစ်ပေါ့နော်တယောက်တယောက်ဒါဒီတောင်ဝင်ပိုင်းပေါ့ညောတော့ဒီတောင်ဝင်ပိုင်းနဲ့ဒီတခြားပြည်မနဲ့ခွဲခြားထားတယ်တောင်ဝင်ပိုင်းနဲ့ပတ်သက်လို့ရှင်တော့ဒါအဲ့ဒီပိုင်းမှာပဲဒီညောတို့အမိတ်အာဏာကိုသုံးတယ်ပေါ့နော်ဒါညောတို့ဒီတိဆောက်ထားတဲ့ပုံစံပေါ့နော်ဒါဟိုဒါစစ်သားမလို့ပေါ့နော်ဒီလိုမျိုးဒီအထက်လူကြီးကအာဒါခိုင်းရင်ဒါလုံးရမယ်ဒါခိုင်းရင်ဒါလုံးရမယ်ဒါဆိုဒါဖြစ်ဖြစ်ရမယ်သိရမလားအာအဲ့လိုမျိုးပုံစံမျိုးမရှိတော့ညောတို့ဒီကောင်းဆောင်ပိုင်းမှာတောင်ဝင်ယူနေတဲ့လူတွေကလည်းအဲ့လိုမျိုးပါနော်ကိုချိုးအတွက်ပေါ့နော်ကိုချိုးအတွက်အဲ့လိုမျိုးအမိတ်သုံးနာမျိုးမရှိခဲ့ဘူးဒီကောင်းဆောင်တရားဝါဒီလိုမျိုးကိုချိုးအတွက်ပေါ့အမိတ်အနာသုံးလိုက်မယ်ဆိုတော့ဒါညီမတို့ဒီဘက်ကညီမတို့အခုတော်လန်နဲ့စားကစားနဲ့ဒါညီမတို့ဘာမှထူးချောင်မှာမဟုတ်တော့ဘူးအဲ့လိုမျိုးအမိတ်အနာသုံးလိုက်မယ်ဆိုတော့ဒါအနာရှင်ဖြစ်အောင်ပဲဒါညီမတို့ကဒီအနာရှင်အဖြစ်မခံနိုင်ညီမတို့ကဒီတောင်ဝင်ပိုင်းနဲ့ပတ်သက်လို့ရှိရင်တော့အမိတ်ကိုပြပြသားပြီးတောင်ဝင်ပိုင်းနဲ့ပတ်သက်တော့ဒါအမိတ်ကိုညီမတို့အလျှော့ပေးလို့မရဘူးတောင်ပိုင်းနဲ့ပတ်သက်ရရင်လွယ်လို့ကျန်တဲ့ကိစ္စတွေမှာဆိုကိုချိုးတော့တော့ဒါမိတ်မတုံးအဲ့လိုမျိုးတော့ရှိတယ်။အာညီမတို့မှာဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဒီစားကားစားရေးပုံစံမျိုးဒီဘက်မှာ
သူတို့ပုံစံမကြိုက်တော့ကြအောင်သူတို့ရဲ့ပုံစံတော့ညီမတို့ကဒီဘက်မှာညီမတို့ရဲ့ဒီဖွဲ့စည်းပုံသူတို့ရဲ့ပုံစံတော့ယူမသုံးအမေစစ်သားတယောက်ဖြစ်တဲ့ကြောင့်မို့ဒီအမိန်နာခံမှုပေါ့နော်အမိန်နာခံမှုမှာဆိုလို့ရှိရင်တော့ဒါညီမတို့ဒီရှေ့တန်းတောင်ဝင်နေပေါ့နော်ရှေ့တန်းတောင်ဝင်လှုပ်ဆောင်တဲ့အခါကြီးနောက်ဒီနောက်တန်းမှာအချို့သောတောင်ဝင်နေပေါ့နော်အဲ့လိုယာရီမှာကလွယ်လို့ရှိရင်တော့ဒီညီမတို့ကဒီတောင်တောင်အချင်းချင်းနားလည်မှုပုံစံမျိုးနဲ့သွားတယ်ပေါ့ညတို့ဒီတော်လိုင်းဒီတော်ဘတ်တဲ့ဂျေးလက်ဘောက်ရောက်လာတယ်ရောက်လာတဲ့အချိန်မှာညမိသားစုနဲ့ခွဲနေတာအခုဆိုဒါနှစ်နှစ်ကျော်ပြီပေါ့နော်အကျော်အတွင်းဒီမိသားစုနဲ့ခွဲနေလာပြီးတော့မှဒီမှာပြင်ပြင်မှလာပြီးတော့လောက်ကန်တဲ့တယောက်တယောက်ဟိုအဖေးမပဲကုညီတဲ့နှွေးထွေးကြတယ်ပေါ့နော်အဲ့လိုမျိုးဒီသင်တန်းလည်းအတူတက်ခဲကြတယ်ပေါ့နော်ကိုယ့်ရဲ့ဒီဒုရယာမိသားစုလို့ဒါခေါ်ကြတယ်ပေါ့နော်ကိုယ့်ရဲ့ဒုရယာမိသားစုလို့ဖြစ်ခဲ့တဲ့ဒီကိုယ့်ရဲ့ရဲဘော်ရဲဘက်တွေပြီးတော့ဟိုကိုလည်းကိုနဲ့လည်းအရန်ဟိုတော်တော်လေးဟိုညီကောင်မောင်နှမလိုမျိုးတော်တော်လေးရင်းနှီးဖြစ်ခဲ့တဲ့လူတွေပေါ့နော်အဲ့လူတွေဒီအဖမ်းဆီးခံလိုက်ရအဲ့ဒီမှာဒီကိုယ့်ရဲ့ညီမအရင်တယောက်လုံးလည်းအဖမ်းဆီးခံလိုက်ရအဲ့ကြောင့်ဒါတော်တော်လေးဒါဝမ်းနည်းစိတ်ဖြစ်ခဲ့တယ်ဒါအကြီးမားဆုံးဝမ်းနည်းမှုပဲအဲ့ဒီဝမ်းနည်းမှုတွေဒါနောက်တစ်ခုကတော့ဒီနောက်ပိုင်းမှာဆိုလို့ရှိရင်ဒီ jail level မှာစစ်စင်အေးလောက်ကြရပါတော့နော်ဒီ mission လောက်တဲ့အခါကျတော့ရှင်လေဒါညောတို့ဒီရဲဘော်ပေါ့နော်ဒီပြီးခဲ့ဒီတောင်စုံပွဲမှာတခုမှာပေါ့နော်တောင်စုံပွဲတခုမှာဒါညောတို့ရဲဘော်9ဦးပေါ့နော်6ဦးပေါ့6ဦးဒီအသက်ပေးလိုက်ရတယ်ပေါ့အဲ့ဟာတည်းဒါပြောရဆိုဒီလောက်လာရတဲ့မှာတော်တော်လေးဟိုဒါစိတ်တိကြိုက်တော့ဝမ်းနေခဲ့ရဟိုဒီကြောက်ဆုံးသွားတဲ့သူတွေဆိုရလဲဒါအကုန်နဲ့ပြောရဆိုရင်ကို့ဘေးနားလူတွေကြီးပဲအကုန်လုံးကဒါကိုညီကောင်မောင်တို့ဖြစ်နေတဲ့သူတွေကြီးပဲအဲ့လိုဆိုတော့ဒါတော်တော်လေးဝမ်းနေရတယ်ပြောမယ်တော်တော်လေးဝမ်းနေရတယ်ပြောမယ်ခိုင်တန်လေးပါပဲဒီလူတို့ကတော့ဒီဆက်စားခြင်းနေရင်တော့ပောင်ဝင်လာခဲ့ရပါတော့အခုဒီလဲပောင်ဝင်လာနေစေလို့တော့မြင်ပါတယ်ဒီကိုယ့်ရဲ့ဒီအနီးနားဝင်းကျင်ရပဲခြုံငုံကြည့်ရင်ပဲတော်တော်လေးပောင်ဝင်တယ်လို့မြင်မိတယ်ဒါအစအမျိုးကြီးထဲမှာပဲဖြစ်ပါတော့သူကိုယ့်ရဲ့အတီးရဲ့ခင်မင်ရဲ့အတူတွေပဲဖြစ်ဖြစ်အကိုတငယ်ချင်းတွေပဲဖြစ်ပါတော့အရင်တော့ကျောင်းတော့တငယ်ချင်းတွေဖြစ်အကုန်လုံးကတော့လုတ်ပါတော့အားတို့နောက်မှရှိတယ်အားပေးနေတယ်အဲ့တော့အများန်းစကားကြားတယ်အမ်ပြီးဆုံးအောင်လုတ်ပြီးဆုံးအောင်လုတ်နောက်ဝိုင်းတော့အားပေးမယ်ဘာလို့အဲ့လားရှိလဲပေါ့နော်အဲ့လိုမျိုးတွေကအများန်းကြားတယ်နောက်ဒီစစ်ကြောင်းတွေပါပြီးထွက်တယ်ပေါ့နော်ဒီရှေ့တန်းတွေပါပြီးထွက်တယ်အဲ့လိုဒီကိုရဲဘော်တွေပြန်ပြောပြတယ်ပေါ့နော်ဒီအားတို့ပေါ့နော်ဒီလိုမျိုးသွားတဲ့အခါမှာပေါ့ဒီဒီလိုရဘလိုမျိုးပေါ့နော်ငါတို့ဟိုဘလိုကြွေးကြတာပေါ့နော်တည်ရမလားတည်ရသူတို့ဆိုရင်ဟိုမနှမျိုးဘူးပေါ့နော်ငါတို့ဟိုဟိုဟာထဲ့ပြီးဒီဟာထဲ့ပြီးအဲတခုဆိုလို့ရှိရင်လာလာပြီးတော့ပို့တယ်ပေါ့နော်ငါစားစားတည်ရလာဆိုပြီးတော့တဲ့လာလာချက်ပို့ရရင်ပေါ့တကူတွက်ကကြီးအဲ့လိုမျိုးသူတို့မှလာပြီးတော့ဒေသခံတွေကပေါ့နော်အဲ့လိုမျိုးလာလောက်ပေးရတော့ပြီးလို့ရှိရင်အဲ့လိုမျိုးဟိုဒီဘာလေးပဲဖြစ်ပေါ့နော်ကိုတက်နိုင်တဲ့ဘက်လေးရရင်တော့ဘာကြွေးလို့ရလဲဘာလုတ်ပေးလို့ရလဲဆိုပြီးတော့အဲ့လိုမျိုးတော့သူတို့လုတ်ပေးကြတယ်ပြီးလို့ရှိရင်ဒီလိုမျိုးဟိုနေတဲ့နေရာမှာပေးပြီးတော့ခိုလုံခွင့်ပေးတယ်ပေါ့နော်အဲ့လိုမျိုးလေးတွေဒါတော့ဟိုတွေ့နေမြင်နေရတာရှိတယ်ပေါ့နော်ဒါဟိုမျိုးကြီးပြကြီးဟိုမှာကြောက်လဲလူချို့ကြောက်လဲဟိုမလုံနိုင်ပေါ့နော်သူတို့ကိုယ်တိုင်မလုံနိုင်မလို့ဒီလုံနေတဲ့သူတွေပဲဒီအားပေးပြီးတော့လုတ်တာပဲဒီပတ်စံအကူညီတာပဲဖြစ်ပေါ့နော်အော်ဒါမှမဟုတ်လေအစားအသောက်လေးဘာလှူလို့ရလဲပေါ့နော်သူတို့ဟိုဒါလေးတော့လှူခြင်းနဲ့ဒါလေးတော့လှုပ်ပေးခြင်းပါလေပေါ့နော်ဒီလောက်လို့တတ်နိုင်တယ်ဒါလေးတော့လှူခြင်းပါလေဆိုတော့အဲ့လိုမျိုးလေးလာလှူနေရလဲဒါတော်တော်များများတွေ့နေရပေါ့နော်အဲ့တော့အခုချိန်ဒီတော့ဒါပြည်သူလူထောက်ခံမှုကတော့ဒါတော်တော်လေးရှိနေသေးတယ်လို့တော့မြင်တယ်အာနောက်ဒီချိုးပြည်သူတွေလည်းပြောစင်နေတာကြောင့်ဟိုမျိုးပေါ်မှာကြောက်ရလဲဒီကိုဒီဘက်ဂျေးလက်ဘက်လို့လဲဒါမလို့လို့ဆိုရလဲတိမလို့လို့ဆိုတာတိတယ်ပေါ့နော်ဟိုသူတို့မှဟိုအခက်ခဲနေသူတို့လည်းနေနေရတယ်လို့မျိုးဖိအားနေတယ်နေနေရတာနားလေပေါ့နော်အဲအဲ့ဒီတော့လည်းမှာပါဟိုကိုဘာလုတ်ပေးလို့ရရမလဲပေါ့နော်အဲ့လိုလုတ်ပေးလို့ရတဲ့အခြေအနေလေးတွေရရင်တော့ဟိုထပ်ပြီးတော့ပူပေါင်းပေါင်ဝင်ပေးစေခြင်းနဲ့ပေါ့နော်အဲ့ဒီတော့ဒါပြောသိကြမှာဟိုအခုချိန်အထိလဲပေါ့နော်ဒီနှစ်နှစ်ကျော်ကာလအတောအတွင်းမှာပူပေါင်းပေါင်ဝင်ပေးခဲ့ကြရတယ်ပတ်မှုကူညီပေးခဲ့ကြရတယ်လှုပ်ဆောင်ပေးခဲ့ကြရပေါ့နော်အဲ့လိုမျိုးပဲနောက်ဒီမကွေးတော့ဒီအောင်ပွဲအတွက်လည်းတောက်ခံပေးကြပါအောင်ပေါ့နော်ထပ်ပြီးတော့လည်းဟိုပူအောင်ပါဝင်ပေးကြပါအောင်လို့ပေါ့နော်ပြောချင်ပါတယ်နောက်ဒီဖန်စီခံခဲ့ရတဲ့ဒီရဲဘော်တွေလည်းပေါ့နော်အဲ့လိုမျိုးပဲဟိုပို့ပြီးထပ်ပြီးတော့ပေါ့နော်တောက်ခံပေးထားစေခြင်းနဲ့ဒီထပ်ပြီးတောက်ခံပေးထားပါအောင်ပေါ့နော်ဟိုဒီအဆုံးအထိပေါ့ဟိုဒီမှာသူတို့ဒီဆက်ပြီးတော့မလုံဆောင်လိုက်နိုင်တဲ့အရာတွေပေါ့နော်ဆက်ပြီးတော့ဒီမှာလုံဆောင်နေပါတယ်အဲ့အဲ့အတွက်လည်းဟို
ဘယ်လိုပဲဖြစ်နေပါစေပေါ့နော်ဘယ်လိုအခြေအနေပဲရှိနေပါစေအာခဏလောက်တော့ထပ်ပြီးတော့တောက်ခံပေးထားပါအောင်လို့ပေါ့နော်နောက်ဟိုမိသားစုလည်းပေါ့နော်မိသားစုဒါပြောဆိုရင်ဒါဗီနမ်မင်းနဲ့နှစ်ယောက်ပဲရှိတော့ပေါ့နော်အာဒီညီကောင်မတော့ဒီထဲမှာဆိုတော့ဗီနမ်မင်းနဲ့လည်းအဲ့လိုမျိုးပေါ့နော်ဟိုတော်တော်လိုင်းအစားထိုင်ရင်ပြီးတော့ဟိုသူတို့ကလည်းဟိုဒီတားသမီးတွေအတွက်ဟိုခက်ခဲကြရရှိတယ်ဟိုကိုဟိုနေရပြီးတော့အဆုံးခွာပြီးတော့တခြားနေရမှာဟိုအဲ့လိုမျိုးပေါ့နော်ရှောင်ပြီးတော့နေရတာလေအာပြီးတော့အဲ့လိုမျိုးဒီတားသမီးတွေအတွက်ပေါ့နော်အဲဒီမှာတော့တိုက်တော်လိုင်းမှာလာပြီးတော့လှုပ်ဆောင်နေတဲ့တားသမီးတွေအတွက်လည်းအဲ့လိုမျိုးလှုပ်ဆောင်ပေးရတော့ဒီပင်မန်းတွေမှာလည်းတည်ရဲအာနောက်ဝိုင်းတော့အဲ့လိုပတ်မကူညီနေရဆိုတော့အမျိုးမျိုးသောအခြေအနေတော့သူတို့ကလည်းအခက်အခဲလေးရှိတယ်ပင်မန်းရခြင်းအဲ့ဒါတော့လည်းဒီမိသားတွေကိုလည်းပေါ့နော်ဒီဖေဖေနဲ့မိနေတို့လည်းဟိုခဏလောက်တော့တီးခံပြီးတော့စောင့်ဆိုင်းပြီးပါအောင်ပေါ့နော်အာတီးခံပြီးတော့ပဲအဆုံးထိလဲပေါင်ဝင်ပေးပါအောင်ပေါ့နော်အဲ့လိုပြောခြင်းနဲ့ပြီးတော့ဟိုဒီပြီးဆုံးသွားတဲ့အခါကျလို့ရှိရင်တော့ဒီပြန်လာကွန်ပျူတာစုနဲ့ကိုပြန်လာပြီးတော့ဒါ AAC နေခြင်းမှာဆိုတော့ကျွန်တော်ဒါနောက်ဆုံးလေးနဲ့ပြောခြင်းပါတယ်